ပြောင်းပြလိုက်မယ်ညင်မရအောင်ဖုံးထားလိုက်အားလုံးလေးစားတဲ့ကိုယ့်ဘက်ကပေးထားတဲ့ရှေ့တောင်အားရှာကဖန်တီးမှုတစ်ချိန်မှနောက်တိုင်းကပြန်ငေးရမယ်လေးပါတဲ့နားထောင်ပြီးတော့ဟိုလိုလိုဒီလိုလိုတွေးမမှလည်းစင်စေးရတယ်မသိဘူးဆိုရင်မေးရတယ်မနေထောက်ပြပါကြောင်းမချနဲ့ပင်လေယူမြပြီးတောက်ကြတယ်လောက်ပါပဲတယောက်စားပဲတွေးနေခီးရပဲလို့လုပ်ပြီးရောက်ပါတယ်ချက်လုံးတို့ပြောနေတာစိတ်တွေလာပြီးတော့မကောက